1993ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်89ဒေါ်တန်တန်ထီနှင့်ဒေါ်မီတိုးပါ3ဤစီရင်တော်အော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြူနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးမိသားစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်စိုးစနာတို့မှဖတ်ကြားခြင်းဖြစ်ပါသည်တရားမှပထမအယူခံမှုတရားရုံးချုပ်တရားသူကြီးဦးကျော်ဝင်းရှိတွင်ဒေါ်တန်တန်ထီနှင့်ဒေါ်မီတိုးပါ3အချင်းဖြစ်မြေကွက်ကိုမှတ်ပုံတင်ခြင်းမရှိသောအရက်စာချုပ်ဖြင့်ဝယ်ယူသူသည်တရားဝင်ပိုင်ဆိုင်မှုကိုမရရှိသောကြောင့်ထိုသူကမူလပိုင်ရှင်အားအခမဲ့ခွင့်ပြုချက်ဖြင့်ထားပါသည်ဟုအဆိုပြုခြင်းကိုလက်မခံနိုင်ခြင်းဆုံးဖြတ်ချက်တရားလူဒေါ်တန်တန်ထီသည်လည်းအချင်းဖြစ်မြေကွက်ကိုဒေါ်မီတိုးတို့ထံမှဝယ်ယူရာတွင်အရာအဝယ်စာချုပ်ကိုမှတ်ပုံတင်ထားခြင်းမရှိသဖြင့်အရာအဝယ်အထမမြောက်သည့်အလျောက်ဒေါ်တန်တန်ထီသည်အချင်းဖြစ်မြေကွက်၏ပိုင်ရှင်အဖြစ်သို့မရောက်နိုင်ပြီးအချင်းဖြစ်မြေကွက်မှာဒေါ်မီတိုးတို့ပိုင်သည့်ဖြင့်ဆက်လက်တည်ရှိနေသည့်အလျောက်ဒေါ်မီတိုးတို့သည်ဒေါ်တန်တန်ထီ၏ခွင့်ပြုချက်ဖြင့်အချင်းဖြစ်မြေတွင်နေထိုင်ခြင်းမဟုတ်ဘဲပိုင်ရေးဆိုင်ခွင့်ရှိသူတို့အနေနှင့်နေခြင်းသာဖြစ်ပေသည်အယူခံတရားလိုအတွက်ဒေါ်နုနုအောင်တရားရုံးချုပ်ရှိနေအယူခံတရားပြိုင်များအတွက်ကိုယ်တိုင်မလားပကိုးတိုင်းတရားရုံ1992ခုနှစ်တရားမကြီးမှုအမှတ်4ပကိုးမြို့နယ်စုတွင်အယူခံတရားလူဒေါ်တန်တန်ထေကအယူခံတရားပြိုင်များဖြစ်ကြသည့်ဒေါ်မေတူဥပဦးနှင့်ဒေါ်ကျွေတို့သုံးဦးအပေါ်အခွင့်အမဲ့အရာနေထိုင်သူအားဖေရှားပေးစီလူမှုဆွဲဆိုသည့်တိုင်းတရားရုံကဒေါ်တန်တန်ထေဆွဲဆိုသည့်အမှုကိုပါလက်လိုက်သဖြင့်ဒေါ်တန်တန်ထေကတိုင်းတရားရုံဤစီရင်ချက်နှင့်ဒီဂရီကိုမကျင့်နှက်သောကြောင့်တရားရုံးချုပ်သို့ဤအယူခံမှုကိုတင်သွင်းခြင်းဖြစ်သည်ပကိုးမြို့နန်းတော်ရရက်ကွက်ရခိုင်မြို့တွင်အရှိခရက်ကွက်အုတ်တာတီရီ6လမ်းမြေကွက်အမှတ်1216မှာအလျားပေ60အနံပေ40အကြံဝန်းရှိမြေကွက်ကိုဒေါ်မေတူဥပဦးနှင့်ဒေါ်ကျွေတို့ပိုင်ဆိုင်သည်ရှင်းမြေကွက်ကိုဒေါ်တန်တန်ထီကဒေါ်မေတူတို့ထံမှတန်ဖိုးငွေကျပ်2200ဖြင့်ဝယ်ယူခဲ့သည်ညီကွက်အရာအဝယ်ဂရီးစာချုပ်ပြုလုပ်စဉ်ဒေါ်မီတိုးကသူနှင့်သူဤမိဘများဖြစ်သောဥပဦးနှင့်ဒေါ်ကျွေတို့အားလူမှုရေးအရာအချင်းဖြစ်ညီကွက်တွင်1992ခုနှစ်6လပိုင်း30ရက်နေ့အထိဆက်လက်နေထိုင်ခွင့်ပြုရန်ခွင့်တောင်းသဖြင့်တရားလူကအခကျင်းငွေလုံးဝမယူဘဲနေထိုင်ခွင့်ပြုခဲ့ကြောင်းခွင့်ပြုရက်ကုန်ဆုံးသည့်1992ခုနှစ်6လပိုင်း30ရက်နေ့တွင်တရားပြိုင်များကဖေရှားပေးခြင်းမပြုကြောင်းအဆိုပြုပြီးဒေါ်တန်တန်ထီကတရားစွဲဆိုသည်တရားပြိုင်တို့ကအချင်းဖြစ်ချက်မြေမှာအမှတ်2အမှတ်3တရားပြိုင်များပိုင်သောချက်မြေဖြစ်ကြောင်း1990ခုနှစ်စေလပိုင်း10ရက်နေ့ကအမှတ်1တရားပြိုင်ဒေါ်မီတိုးကတရားလူတို့ထံမှငွေကျပ်1000ကိုအတိုးဖြင့်ချေးယူခဲ့ရာတရားလူအားချက်မြေအယောင်းဝယ်စာချုပ်တစ်ခုကိုဟန်ဆောင်ပြုလုပ်ပေးခဲ့ခြင်းဖြစ်ကြောင်းတရားလူကတတရပြိုင်တဲ့မိသားစုအားအခွင့်အမိန့်ဖြင့်ထားတဲ့ရန်ထဲ့သွင်းချုပ်ဆိုခဲ့ခြင်းဖြစ်ကြောင်းအမှတ်2အမှတ်3တရပြိုင်တို့ကအချင်းချင်းအိမ်နဲ့မြေကိုအမှန်တကယ်ပိုင်ဆိုင်ပြီးလက်ရှိနေထိုင်သူများဖြစ်သည့်အတွက်အခွင့်အမိန့်နဲ့နေသူအားနှင်ထုတ်ရန်အကြောင်းမပေါ်ပေါက်ကြောင်းခြေပါကြသည်တိုင်းတရားရုံးကအမှတ်1တရပြိုင်သည်အချင်းချင်းမြေကွက်တွင်မူလကပင်နေထိုင်ခဲ့သူဖြစ်ကြောင်းတရလူသည်အချင်းချင်းမြေကွက်ကိုမှတ်ပုံတင်အရောင်းဝယ်စာချုပ်ဖြင့်ဝယ်ယူခြင်းမဟုတ်၍ဥပဒေနှင့်အညီပိုင်ဆိုင်သူမဟုတ်ကြောင်းထို့ကြောင့်တရားပြိုင်တို့သည်တရားလူဤခွင့်ပြုချက်ဖြင့်နေထိုင်ခြင်းမဟုတ်ကြောင်းဆုံးဖြတ်သည်အယူခံတရားလူဤရှိနေကအခွင့်အမိန့်ရနေထိုင်သူအားဖယ်ရှားစီလိုမှုတွင်ဝယ်ယူပိုင်ဆိုင်ခြင်းမှာအဓိကမကျဘဲတိုင်းတရားရုံးကအယူခံတရားလူသည်တရားဥပဒေနှင့်အညီဝယ်ယူပိုင်ဆိုင်သည်ဆိုသောအချက်မှာပေါ်လွင်ခြင်းမရှိဟုဆုံးဖြတ်ခဲ့ခြင်းမှာဥပရေအရာညာစွာလွဲမှကြောင်းတင်ပြလျှောက်ထားသည်အချင်းဖြစ်မြေကွက်ကိုမူလကတရပြိုင်ဒေါ်မီတိုးတို့ပိုင်ဆိုင်ကြောင်းအငင်းမပွားကြီးတရလူဒေါ်တန်တန်ထီကအချင်းဖြစ်မြေကွက်ကိုဒေါ်မီတိုးထံမှစာချုပ်ချုပ်ဆိုဝယ်ယူခဲ့ကြောင်းထွက်ဆိုတော်လဲရင်းစာချုပ်ကိုမှတ်ပုံမတင်ရသေးသဖြင့်တရားရုံးကတတ်သိခံအဖြစ်ပင်လက်ခံခဲ့ခြင်းမရှိပြီဒေါ်ကျင်တန်းနှင့်ဒေါ်မီမီစိန်ပါသုံးအမှုတွင်အောက်ပါအတိုင်းထုံးဖွဲ့ထားသည်ကိုတွေ့နိုင်သည်ဤအမှုတွင်အချင်းဖြစ်အိမ်မှာမူလကဒ
ทอมมี่มีเสียงปานพี่เจ้าอันนี้มาปวารีทอจินตันก็ยืนเองกูตัดตีกันกาจีสาโจยาวเวรูบีทอมมี่มีเสียงอาเสียงเอ็งไนคิดได้ในความพิเศษเจ้าทัศน์ดีตัดตีกันกาจียาวเวรสาโจกูมาปองเต็นท่าเจมิชิตเพียงยาวเวรทำมียาวตีอะไรยาวทอจินตันดีเช่นเพียงเอ็งอีปายเช่นเพียงตัวไม่ยาวชินายบีเช่นเพียงเอ็งมาทอมมี่มีเสียงปานเพียงสลัดดีชินีดีอะไรยาว ทอมมี่มีสิ่งที่ทอจินตันอีอควยอเมย์ยาเชื่อเอ็งนายนิทานเจ้ามาหอบเป้ใส่ยิ้มใส่กวนชีตูจะอุ่นเพียงเพียงนิทานเจ้าพี่ตีหูสุยาเป้มีตัวพี่ยาทอจินตันสวยสุดต่ออหมูมาเอาเนี่ยอาจารย์มาชีเป้อีอุบลีตาบอกกูทอตั้งสิ่งนี้ทอจีอหมูเรนเล่ด้วยเมียนายดีแต่ยาลูทอตั้งตันที่ตีเล่อาจารย์พี่มีกว่ากูทอมีดูรูทามาเวียอยู่ยาด้วย อาจารย์เอาไว้สาเจ้ากูมาปองเต็นท่าเจ้ามาชีตเพียงอาจารย์เอาไว้ทำมันยาวตีอะไรยาวทอตันตันที่ดีเช่นเพียงมีกว่าอีปันเช่นอพยตัวไม่ยาวนานบีเช่นเพียงมีกว่ามาทอมีดูรูปันตเพียงสลัดดีชีนี่ตีอะไรยาวทอมีดูรูดีทอตันตันที่อีคนอยู่จะเพียงเช่นเพียงมีเรื่องนิทานเจ้ามาเข้าไปไปยิ่งใส่คนชีตูรูอันนี้เนี่ยนี่เจนตาเพียงไปดีแต่ที่อายงกาทอมีดูรูดี ทอตันตันที่อีควิเมียในทางเจ้ามาเข้าเจ้าทรงเพียรเจนดีมาเยือนตีหูมาสู่นายบีทุกเจ้าแต่ที่อายุอีเสียงเจนในดีกรีโกอดีบิวบีอียูกันฮูโกเสียงในตะกว่าปาลเลไลตีชื่อนี้ก็จะตียาตั้มมาตี